တမဝိုင်မာနဲ့ကျေးလက်ဖွံ့ဖြိုးရေးဝန်ကြီးဌာန AOD တိုင်းဒေသကြီးအသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနကကြီးမှုဖွင့်လှစ်တဲ့အုံအခြေခံလက်မှုထဲတင်တန်းတင်တန်းစင်ပွဲအခမ်းအနားကိုရမန်နဲ့နဲ့စင်နာကြီးကချောင်းတာမြို့အမှတ်3ရပ်ကွက်မှာရှိတဲ့စကူးကန့်ရှက်တာမှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်ခမ်းအနားမှာ AOD တိုင်းဒေသကြီးအသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနလက်ထောက်ညွှန်ကြားမှုဒေါ်မြင့်မြင့်စီကတင်နှင်းစင်းအမှားစကားပြောကြပြီးချောင်းတာမြို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့အုပ်ချုပ်ရေးမှုဦးတည်အောင်ကတင်နှင်းဖြစ်မြောက်အောင်အဖက်ဖက်မှဝိုင်းဝန်းကူညီပေးသူများနဲ့တင်နှင်းပြီးစုအောင်တက်ရောက်တင်ကြားခဲ့ကြတဲ့တင်နှင်းသားတင်နှင်းသူများအတွေ့ကျေးဇူးတင်စကားပြောကြခဲ့ပြီးတင်နှင်းသူတဦးကတင်နှင်းဖွင့်လှစ်တင်ကြားပေးမှုအပေါ်ကျေးဇူးတင်စကားပြောကြခဲ့ပါတယ်အဲ့ဒီနောက်မှာအယောက်ဒီတိုင်းဒေသကြီးအသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနလက်ထောက်ညွှန်ကြားရေးမှုနှင့်တာဝန်ရှိသူများကတင်နှန်းစင်းလက်မှတ်နှင့်တင်နှန်းထူးချွန်စုများပေးအပ်ခဲ့ရာတင်နှန်းသားတင်နှန်းသူများနှင့်ထူးချွန်စုရရှိသူများကလက်ခံရယူခဲ့ကြပြီးနောက်မှာအမှတ်တရစုပေါင်းမှတ်တမ်းဓာတ်ပုံရိုက်ကူးခဲ့ကြပါသည်အဆိုပါတင်နှန်းကိုဇူလိုင်လ21ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးတင်နှန်းမှာတင်ကြားခဲ့တဲ့လက်မှုထင်များနဲ့ပတ်သက်ပြီးတင်တန်းနှိပြဆရာကယခုလိုပြောကြပါတယ်ကလေးဒီစီရောခန်းဒီပေါ့ဒီစီမျိုးကတော့30ကျော်ပါဘာပါအလားတူတင်နှန်းတွေကိုလည်းထပ်မံဖွင့်ပေးစီလို့ပြီးဒေသခံတွေအနေနဲ့ကုန်ကျန်းတွေကိုအထူးရှာစရာမလိုတဲ့ခုလိုလက်မှုထဲအတင်နှန်းတွေကိုတက်ကြဖို့တင်နှန်းသူတဦးကလည်းယခုလိုတိုက်တွန်းပြောကြားထားပါတယ်ဒီဒေသခံတွေကိုဒီလိုပြောတင်နှန်းဖွင့်တယ်လဲဆိုလို့ရှိရင်ဒေသခံတွေတော့တက်စီပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီပညာရက်တွေဟာကုန်ကျန်းရှာရမလို့ပဲဘုရှိမှာဒေသတည်းလို့ဆိုတယ်။အဲဒီလိုစဉ်းစားမျိုးလာခဲ့မှဆိုလို့ရှိရင်ဒေသတည်းလူတွေကိုတက်ကြပါလို့ကျွန်မတိုင်ပြောနေပါတယ်။ဆိုပါတင်နှန်းမှာအုံသီးမှရရှိတဲ့အုံကုံအားအခြေခံကအုံရွနွေအိုးအုံဆွမ်းအိုးအုံစပွဲတင်အလှမီအစရှိတဲ့အမျိုး30ခန်းအားအုံသီး6အတွင်းမှအုံသားထုတ်ယူခြင်းပုံစံရယူခြင်းဖြတ်တောက်ခြင်းကော့ကတ်ခြင်းနဲ့စေတုပ်ပြီးရောင်းနှန်းဝင်အုံလက်မှုအထည်ပစ္စည်းတစ်ခုရရှိသည့်အထိလက်တွေ့တင်ကြားပေးခဲ့ပြီးချောင်းတာမြို့ဒေသခံတင်နှန်းသားတင်နှန်းသူ20ဦးတက်ရောက်ခဲ့တယ်လို့သိရပါတယ်ဒီသတင်းကိုချောင်းတာပြန်ဆက်ကနေပေးပို့ထားတာဖြစ်ပါတယ်